လုံးပဲမင်္ဂလာပါ။အဲ့တော့ဒီနေ့မှဆိုလို့ရှိရင်မရခွေတယောက်တည်းမဟုတ်တော့ဘူးပေါ့နော်။တအားချစ်စရာကောင်းတဲ့ဧည့်သည်တော့နှစ်ယောက်ရှိနေပါတယ်။တတနာမည်ကဂျူဂျူဖြစ်ပြီးတော့တတနာမည်ကတော့လီမွန်ဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါ။အဲ့တော့ဒီနေ့မှဆိုလို့ရှိရင်မိမေကအပင်လေးတွေ indoor plant တွေစိုက်လေးစိုက်ထားရှိတယ်။နောက်ပြီးတော့မိတို့စီမှဟိုစိုက်လေးစိုက်ထားရှိတဲ့အပင်တွေတန်းကမှပေါ့နော်။ဟိုဒီလိုမျိုးချစ်စရာကောင်းတဲ့တတမီမီလေးတွေမွေးထားတဲ့အိမ်ဆိုလို့ရှိရင်ဘယ်အပင်လေးတွေကတော့ကလေးအတွက် toxic ဖြစ်ပြီးတော့ဘယ်အပင်လေးတွေကတော့အဆင်ပြေရဲ့ဆိုတဲ့အကြောင်းကိုဒီနေ့မှပြောပြပေးသွားမှာပါရှင်ဆက်လက်ပြီးတော့ကြည့်ပေးပါအောင်နော်ကဲအခုဆိုရင်ခုနပြောတဲ့အတိုင်းပဲပေါ့နော်ဖြစ်လို့ indoor plant လေးတွေစိုက်လေးစိုက်ထားရှိရတူဆိုလို့ရှိရင်ဖြစ်ရဲ့ရှေ့မှာရှိနေတဲ့အပင်လေးတွေကအလုံးရင်းကြီးပြီးသားဖြစ်မှာပေါ့နော်ဆိုတော့ဒီလိုအပင်လေးတွေကဖြစ်လို့ indoor စိုက်တဲ့သူတွေအတွက်ကိုရင်းနှီးတဲ့မစိမ့်တဲ့အိမ်တော်တော်များများမှာရှိလေးရှိထားရှိတဲ့အပင်လေးတွေဖြစ်ပါတယ်အဲ့တော့အရင်ဆုံးပေါ့နော်ဒီဘက်ချမ်းမှာရှိတဲ့အပင်လေးတွေအကြောင်းအရင်ဆုံးပြောပြပေးမှာပါဒါဆိုလို့ရှိရင် face lily ရှင်သူလေးကမုံဖြစ်ပါတယ်နောက်ပြီးတော့ဒါဆိုလို့ရှိရင် snake plants ပေါ့နော်ယကမရှာလို့လည်းခေါ်ကြတယ်ဒါဆိုလို့ရှိရင် aloe vera ဒါဆိုလို့ရှိရင်မြန်မာလိုကြားလက်ဝါပေါ့နော်ဒါဆိုလို့ရှိရင် swiss cheese plant ပေါ့နှစ်ပင်စလုံးကတော့မျိုးစိတ်ကတော့အတူတူပဲဒါဆိုလို့ရှိရင် jade plant ပေါ့အဲ့တော့ဒီပင်လေးနေရာဆိုလို့ရှိရင်ပြီးတော့ indoor မှာစိုက်လေးစိုက်ထားရှိတဲ့အပင်မျိုးစားဖြစ်ပါတယ်ဆိုတော့ဒီအပင်လေးတွေကိုဒါကိုက pest လေးလည်းမွေးထားတယ်ကို့မှာဒီပင်လေးတွေလည်းစိုက်ထားရဆိုလို့ရှိရင်တော့တစ်ချက်တော့သတိထားရမယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ဒါလေးတွေက pest လေးတွေအတွက်ကို toxic ဖြစ်တဲ့အပင်တွေဖြစ်ပါတယ်ဒီပင်လေးတွေရဲ့အရွက်ကိုဖြစ်ဖြစ်အပွင့်လေးတွေကိုပဲဖြစ်ဖြစ်ပေါ့နော်သူတို့ရေမတော်တဆဆော့ကစားရင်ပဲဖြစ်ဖြစ်စားမိတဲ့အခါမှာဒါမှမဟုတ်လို့ရှိရင်ဆက်စုကျင်တဲ့စိတ်လေးနဲ့ပေါ့နော်တိရစ္ဆာန်လေးတွေကလောက်တက်ကြပါတယ်အဲ့လိုမျိုးစားမိတဲ့အခါမှာဆိုလို့ရှိရင်ခုနမိမိပြောတဲ့ဒီမှာရှိနေအပင်လေးတွေတဲကဖြစ်မယ်ဆိုလို့ရှိရင်သူတို့ကမအီမသားဖြစ်တတ်တယ်။နောက်ပြီးလို့ရှိရင်ဒါအကြောင်းမတိုက်ဆန်လို့ရှိရင်အော့အန်တဲ့အထိဖြစ်တတ်တယ်ပေါ့နော်။တခါတလေကြလို့ရှိရင်သူတို့ဘာဖြစ်မှန်းမသိပဲနဲ့ပေါ့နော်။အစာမစားတော့တာမျိုးတွေဖြစ်နိုင်တယ်။အဲ့ဒီမှာတချို့ဆိုလို့ရှိရင်သူတို့စားထားတဲ့အရွက်စိမ့်လေးနဲ့သူတို့အရင်ကစားထားတဲ့အစာစာလေးနဲ့အန်ထားတာမျိုးလေးရှိကောင်းရှိနိုင်တယ်။အဲ့တော့ဒါမျိုးလေးဖြစ်တယ်ဆိုလို့ရှိရင်ကိုကအရင်ဆုံးသူကဘယ်လိုအရွက်လေးတွေကိုစားထားမိလဲကို့အိမ်မှာဘာပင်လေးစိုက်ထားလဲဆိုတာကိုအရင်ဆုံးလေ့လာရမှာဖြစ်ပါတယ်။အဲ့တော့အပင်လေးတွေကိုဒါတယူတရားနဲ့စိုက်ပြိုးတဲ့သူကလည်းပဲတိရစ္ဆာန်လေးတွေကိုချစ်တတ်တဲ့သူတွေဖြစ်တာဖြစ်တဲ့အတွက်မတော်တဆကိုချစ်တဲ့အရာတွေကြောင့်နောက်ကိုချစ်တဲ့အရာကိုပဲထိခိုက်သွားစေမယ်ဆိုလို့ရှိရင်တော့မကောင်းဘူးပေါ့နော်အိမ်မှာပင်လဲစိုက်ထားတဲ့ pass လေးတွေလည်းရှိမယ်ဆိုလို့ရှိရင်တော့ဂယူ site တင်တဲ့တီထားလေးတတိထားတဲ့အပင်မျိုးစားတွေမှာပါဝင်ပါတယ်အဲ့တော့မိမိဒီဘက်ချမ်းမှာရှိတဲ့ပင်တွေဆိုလို့ရှိရင်တော့ဒါကတော့မြန်မာလိုထီပေါက်ပင်လို့ခေါ်ကြတာပေါ့နော်တော့ဒီပင်လေးရဆိုလို့ရှိရင်တို့အလက်ဆောင်အနေနဲ့ပေးတာမျိုးနောက်ပြီးတော့ဒီငွေဝင်အောင်ဆောင်တဲ့အပင်မျိုးစားတဲ့မှာလည်းပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒါဒီအပင်လေးကနည်းနည်းသေးသေးတယ်ပေါ့နော်တချို့အပင်တွေဆိုလို့ရှိရင်အပင်တော်တော်ကြီးတာမျိုးလေးရှိပါတယ်ဒါဆိုလို့ရှိရင် lucky bamboo အဲဒီ lucky bamboo ကလည်းအလိုပဲပေါ့နော်တချို့အပင်တွေဆိုလို့ရှိရင်အရွက်တွေဖားဝေပြီးတော့မှအပင်တော်တော်ကြီးရဲ့ထဲမှာပါတယ်ဒါဆိုလို့ရှိရင်လည်း spider plants ပေါ့နော်ဒီပင်လေးကိုစားမိရဆိုလို့ရှိရင်တော့ best လေးတွေအတွက်ကိုအန္တရာယ်မဖြစ်စေဘဲနဲ့ safe ဖြစ်တဲ့ထဲမှာပါပါတယ်နောက်ပြီးတချို့အိမ်တွေဆိုလို့ရှိရင်တခွာလေးစိုက်တက်ကြရပေါ့เนาะ orchid လေးရှိရဲဆိုတော့ orchid လေးတွေဆိုလို့ရှိရင်တော့ညာတော့ဖြစ်ပြီးတော့ pest လေးတွေအတွက် safe ဖြစ်တဲ့အထဲမှာပါတယ်နောက်ပြီးတော့တခွာလေးတွေကြတော့ဖြစ်လို့ဒီလိုမျိုးပန်းဝန်းနဲ့စိုက်တာမဟုတ်ဘဲနဲ့ချိန်ထားတာမျိုးလေးတွေ hanging လေးတွေများတာဖြစ်တဲ့အတွက်သူတို့လန်းလန်းမီဖို့နည်းနည်းခက်ခဲတာဖြစ်တဲ့အတွက်တိတ်တော့ပြဿနာမရှိပါဘူးဒါပေမဲ့စားမိရဆိုလို့ရှိရင်လည်းအန္တရာယ်တော့မဖြစ်စေဘူးဆိုတဲ့အကြောင်းလေးလည်းပြောပြပေးခြင်းပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့မှာဆိုလို့ရှိရင်ဖေဖေက indoor plants လေးတွေစိုက်လေးစိုက်ထားရှိရတဲ့သူတွေအထဲမှာဒီဘက်ကပင်လေးဆိုလို့ရှိရင်တော့ကိုမွေးထားတဲ့ pest လေးတွေအတွက်ပေါ့နော်တိရစ္ဆာန်ကြီးလေးအတွက်ဒါနည်းနည်း toxic ဖြစ်တဲ့အပင်မျိုးစားတွေဖြစ်ပြီးတော့ဒီဘက်ကအပင်လေးတွေကတော့သူတို့မတော်တဆစားမိခဲ့လို့ရှိရင်တော့မှအန္တရာယ်မရှိတဲ့အပင်မျိုးစားဖြစ်တယ်ဆိုတဲ့အကြောင်းကိုတရားလေးပြောပြခဲ့တာဖြစ်ပါတယ်ဘလို့ကြောင့်ပဲမဆိုအိမ်မှာကလေးငယ်လေးတွေနောက်ပြီးတော့အလိုမျိုးတိရစ္ဆာန်ကြီးလေးတွေမွေးထားမယ်ဆိုလို့ရှိရင်တော့ကိုစိုက်ထားတဲ့အပင်လေးတွေကိုသူတို့ဟိုဒါဆက်စုတဲ့စိတ်နဲ့ပဲဖြစ်ဖြစ်မတော်တဆဖဲ့မိရပါစေတဲ့ထဲ့မိရမျိုးလေးမရှိရအောင်တော့တေချာလေးကယူဆရမှာပဲဖြစ်ပါရဲ့ရှင်ဒီထဲမှာတော့ဖြမေကကိုယ့်ရဲ့အိမ်မှာမွေးထားတဲ့ pest လေးတွေအတွက်ကိုတတိထားတဲ့နောက်ပြီးတော့သူတို့တွေစားမိရင်အနေမရှိတဲ့အပင်လေးတွေကြောင့်ပြပြပေးသွားခဲ့တာဖြစ်ပါတယ်နောက်တစ်ဘက်မှာဆိုလို့ရှိရင်လည်းအပင်နဲ့ပတ်သက်တဲ့ခေါင်းစဉ်တွေအများကြီးထဲမှာစိတ်ဝင်စားမှုကောင်းတဲ့အကြောင်းတွေကိုထပ်ပြီးတော့ယူဆောင်လာပါအောင်ပဲရှင်နောက်တစ်ဘက်မှာပြန်တွေ့ကြမယ်နော်